အညာရဘောနိုဗီပါရှင်။နိုဗီဒီတစ်ခါလေမိအိမ်မောင်ဝင်းရဲ့ Story of Alien ဆိုတဲ့ဇာတ်လမ်းလေးကိုဖတ်ပြပေးဖို့တွေ့ပြန်လာခဲ့ရေနော်။အဲသူ့ရဲ့နာမည်လေးက Story of Alien ဆိုပေမဲ့လေအဲနိုဗီကတော့လူညိုကလေးလိုပဲနာမည်ပေးထားရပါတော့။နိုဗီနဲ့အတူတူလိုက်ပြီးတော့အခန်းစာကြည့်ပါအောင်။ကျမတို့နိုင်ငံမှာတော့တောင်တန်းနေနေပင်လယ်ဟာတီးခြားတည်ရှိနေရာမျိုးပေမဲ့အဲ့နေရာလေးကတော့တောင်တန်းတစ်ဖက်ပင်လယ်တစ်ဖက်နဲ့အိမ်မဆန်စွာတည်ရှိနေခဲ့ပါတယ်။ကိုခန္ဓာရဲ့တစ်ဖက်ကိုလှည့်ရင်တောင်တန်းပြားတွေတစ်ဖက်ကိုလှည့်ရင်ပင်လယ်ပြားပြားနဲ့ရွှေအိုရောင်ကန်းချီတွေနဲ့အိမ်မလှလှကလေးလိုရောမှမီးဖြောက်ပစ်ပိန်လို့မရတဲ့အိမ်လှပလွန်နဲ့မြေမျက်နှာသွေးမြင်တွေအလှတရားတွေချစ်မှတ်မျက်နှာဝယ်ရာဓလိထုံးတဲ့တွင်တဲဘူးထင်ရနေတဲ့အဲ့ဒီရံဝန်ကလေးအလွတ်လုံနေရင်ကနိုင်ငံရဲ့ခြားဒေသတွေစီမကြာခဏသူ့တည်တနာခီးထွက်ရတာဟာကျမအနေနဲ့တော့စမ်းကြယ်တော်တဲ့အရာတစ်ခုလည်းမဟုတ်တော့ဘူး။အဲ့ဒီအိမ်မဆန်တဲ့နေရာလေးစီမရောက်ခင်အချိန်ထိပေါ့ဒီလိုပဲခရီးတွေထွက်သွားလိုက်ရပြန်လာလိုက်ရမှတ်တမ်းတွေလုပ်ရတဲ့ကျမဟာကျမအလုံးနဲ့ပုံမှန်တိုင်းပဲတောင်းဝင်လှူရှာရင်းနေပဲမိတ္တာဆောင်ဝင်လေးတစ်ခုကိုတင်ဆက်ဖို့ဖြစ်လာခဲ့ရတယ်။တကယ်တော့လေလူလူချင်းချစ်ချင်းမေတ္တာရှိကြတဲ့အခါမှာချစ်သူရင်းစားဆိုတာအထက်ပိုလေးနဲ့ပြေးသွားတဲ့အရာတွေတရှိနေတယ်ဆိုတာကိုကျမဘယ်လိုရှင်းပြရမလဲမသိပါဘူး။ပြီးတော့မစခင်တည်းကအဆုံးသတ်နေတဲ့ဇလန်းတွေကြောက်ရော့ပေါ့။လေးစိတ်ကိုဆင်းတော့ကျမတို့လာကြိုမဲ့သူတွေအစဉ်သင်းဆောင်ရဲရှိနေကြပြီ။လာကြိုးတဲ့ကားရစီကျမတို့တွေခွဲပြီးလိုက်ရမယ်ပေါ့။ဒါဟာခီးစဉ်တစ်လျှောက်လုံးကျမတို့သွားလာရေးကိုတာဝန်ယူပေးကြမယ်ကားတွေ၊ဒရိုက်ဘာလေးတွေပေါ့။ဒီလိုနဲ့ပြောကြဆိုကြရင်ကပုံရိပ်တစ်ခုဟာကျမမြင်ငွေနဲ့မှထင်းငနဲဖြစ်သွားသလိုပါပဲ။လူငယ်လေးတစ်ကောင်းလုံးစစ်ဆန်မှုတွေစစ်ထားတဲ့အသားညွညူအယံမြင့်မြင့်လူငယ်လေးမျက်ဝန်းတွေဟာအငငယ်ဖြတ်တော့နေပေမဲ့နှွေးထွေးဖော်ရွေးခြင်းကိုအတိုင်းသားမြင်နေရတဲ့လူငယ်လေးကျမနဲ့မျက်လုံးချင်းစုံတဲ့အခါခေါင်းညှိပြရင်ပြုံးပြတယ်အော်ဘလောက်ကောင်းလိုက်တယ်လေ။ဟိုးရေချမ်းမြေချမ်းနေလာပြီးအခုမှသိဆောင်ရတဲ့လူတယောက်ကိုတွေ့တွေ့ချင်းခင်မင်ရင်းနှီးစိတ်ဖြစ်ပေါ်လာရတယ်တဲ့။ My name is Aiden နဲ့ Aiden နဲ့မပီမီတာထွက်ပေါ်လာတဲ့အင်္ဂလိပ်စကားသံ Aiden ကျမခတ်တူတူယူမိတယ်။ဘာဖြစ်လို့ Aiden လို့နာမည်ပေးထားလဲလို့ကျမမေးတော့အမေကကျွန်တော်ကိုအေရင်ဥယျာဉ်ကြီးလိုတင်စားခဲ့တာပေါ့ကျွန်တော်ရောက်လာခဲ့တာဟာသူ့အတွက်ဥယျာဉ်ကြီးတစ်ခုကိုပိုင်ဆိုင်ရတယ်လို့ပဲတဲ့ချစ်စရာကောင်းလိုက်တာလွတ်ကနေကျမထွက်သွားတာသူပြုံးနေမင်းရောပဲတဲ့သူကကျမကိုကျော်လို့ခေါ်တယ်ကျမနာမည်ကျော်ဝတီကိုအနောက်ကဝတီကိုသူမခေါ်တတ်ဘူးလေမင်းပွဲရသလားတဲ့ကျမပွဲနှစ်ခုယူပြီးပြီလို့ပြောတော့ကျမကိုအကြာကြီးငေးကြည့်နေအားကြတယ်တဲ့ခတ်တူတူလီဖြောင့်ဝင်တိုးတိတ်သွားတဲ့အတန်အယောင်မိန်သွားတဲ့မျက်ဝန်းတွေကျွန်တော်လဲပညာသင်ကျင်ခဲ့တာလေနီကျမအဲ့ဒီစကားတန်ကိုကြားရတိုင်းရှင်နေခွဲရပါတယ်သွားလာရင်ကြောင်းသွားကြတဲ့ကလေးတွေကိုတွေ့တဲ့အခါအားကြစိတ်နဲ့ငြိမ်းမောနေတဲ့သူ့မျက်ဝန်းတွေအဲ့ဒီကလေးတွေလမ်းခူးကြတဲ့အခါဖြစ်စေလမ်းမေးဝဲရမှာကလေးတွေရှိနေတာဖြစ်စေကားကိုအရှိန်လျှော့ချပြီးမောင်းပြီးတဲ့ချစ်စရာလူညိုကလေးကျမတို့အလုံးနဲ့သွားလာလို့ပြီးတဲ့အခါအေဒင်ကကန်းချီတွေစီလိုက်ဖို့ပြီးတဲ့တည်းတကယ်တော့တကူးတကကြီးသွားရတာတော့မဟုတ်ပါဘူးကားလမ်းဟာတစ်ဖက်မှာတောင်းနေတစ်ဖက်မှာပေးနေကန်းချီဖြစ်နေတော့ကျမတို့ကန်းချီမှာအေဒင်ကရက်ပေးပြီးစိတ်ရှည်လက်ရှည်ဓာတ်ပုံရိုက်ပြီးပါတယ်ကျန်တဲ့အဖွဲ့တွေကတော့အလုတ်ပီးရနဲ့ဟိုတယ်ဝဲတန်းပြန်ကြတယ်ကျမတို့အဖွဲ့ပဲအေဒီယန်လိုက်ပို့ပေးတာမှသွားရတာပေါ့ကျမတို့အဖွဲ့ကိုဓာတ်ပုံရိုက်ပေးတယ်ပြီးတော့ကျမကိုရိုက်ပေးတဲ့အခါကြာရင်လည်းကျမဖုန်းနဲ့ရောသူ့ဖုန်းနဲ့ပါရိုက်တယ်ကျမက Q တွေကောက်တော့သူကောက်ထားတဲ့ကြောက်စရွဖြူဖြူလေးလာပေးရင်မင်းတို့စီမှာလည်းကန်းချီတွေရှိတယ်မဟုတ်လားတဲ့ရှိတယ်ဒါပေမဲ့ရှင်တို့လိုကန်းချီနဲ့တောင်းတဲ့တွေကိုအတူတွေးရတာမျိုးတော့မဟုတ်ဘူးကန်းချီကဒေသတစ်ခုတစ်သက်တောင်တန်းတွေရတတ်တတိချစီရှိကြတာကျွန်တော်လာလေခြင်းနဲ့ကျွန်တော်လာရင်ပကံဆိုတာကိုသွားခြင်းနဲ့တဲ့
ဟမ်ရှင်ပကံကိုတည်တလားလို့ကျမကတအံ့တော်မေးရောသူကပြောနေအမြဲလို့အငဲ့ရည်တန်းနေတယ်အဲ့ဒီလူငယ်လေးကပြုံးလိုက်ရင်တော့လင်းကနေလက်ခနေကျွန်တော်သိပါတယ်ပကံကမြမရဲ့နှလုံးသားဆိုတဲ့ဟုတ်တယ်ပကံကကျမရဲ့နှလုံးသားကျွန်တော်လာရင်လိုက်ဖို့ပေးနော်ကျမကောင်းကြီးပြလိုက်တယ်လာခဲ့ပါအေးရင်ကျမဖို့ပေးပါမယ်ကျွန်တော်စူးစမ်းမယ်ကြောအေးရင်မောင်းတဲ့ကားကိုစီးရပါများလာတော့သူကားပေါ်မှာဖွင့်နေသူတို့လူမျိုးဘာသာစကားနဲ့ဆိုထားတဲ့သချင်းတွေကိုပါကျမနားထဲမှာသဘောကျလာရတယ်ကျမရှင်ဖွင့်တဲ့သချင်းတွေကိုကြိုက်တယ်ကျမနားမနေပေမဲ့နားထောင်လို့သိကောင်းနေလို့ကျမပြောတဲ့အခါသူကအင်္ဂလိပ်ဘာသာစကားနဲ့သူတတ်ဆွမ်းသလောက်ကျမကိုရှင်းပြတတ်တယ်ကျမကားပေါ်ရောက်တာနဲ့သူကစတစ်ကိုထိုးပြီးသချင်းဖွင့်ပေးတော့တာပါပဲတကယ်တော့သူတို့ဖွင့်တယ်မှာသူကအင်္ဂလိပ်စကားပြောတတ်ဆုံးမှာပြီးတော့ကျစ်ဆံမိတွေတကောင်းလုံးချစ်ထားတာအရက်မြင့်တာဟာသူ့ကိုထင်းကနေအမတ်ရစေတဲ့အရာတွေပါပဲအားငယ်တဲ့မြန်ဝေးရည်တီချာကလင်းနဲ့အပြုံးတွေရောပေါ့ကျော်တိလာကျွန်တော်တို့တွေကိုတော်တော်များများကအဖက်လုံးမဆက်ဆံကြညဘူးကျွန်တော်တို့က driver တွေပြီးတော့သူစကားရက်သွားတယ်သူမပြောနိုင်တဲ့စကားကိုကျွန်မသိပါတယ်ဒါပေမဲ့မင်းဝင်ကျေးဇူးအရန်တင်ပါတယ်ကျော်ကျွန်တော်ကိုခင်မင်ရင်းနှီးပေးလို့ပါမင်းရဲ့ကျင်နာတတ်မှုဘယ်တော့မှမမေ့ဘူးနော်အဲ့ဒီစကားကိုကြားလိုက်ရတော့ကကျမရင်ထဲဒီဟာနဲ့တခုဝင်ဆောင်လာခဲ့သလိုခေါင်းကိုတခုခုနဲ့ဆောင်ပြီးအတိပေးခံရသလိုဟုတ်တယ်ကျမတို့ကမကြခင်ခွဲခွာရမယ့်သူတွေပဲကျမတို့အဲ့ဒီဒေသရဲ့အမတ်တရပစ္စည်းတွေရိုးရာပစ္စည်းတွေသွားလည်လာရမယ်နိအမတို့အေဂျင့်ကနဲ့မဟုတ်တော့ဘူးအမတို့ခေါင်းဆောင်ကကားချင်းနိုင်လို့အမရုပ်ဖွဲ့အတွက်ကကျွန်တော်မောင်းပေးရပါခါတိုင်းလိုပဲအေဒီမောင်းတဲ့ကားရှိရစီသွားနေတော့ကောင်းလေးတယောက်ကလာပြောတာကားချိန်လိုက်တယ်တဲ့လားကျမပဲပြောနေချက်ပြောလိုက်မိတယ်โอเคလို့ကျမပြောညောင်းလိုက်တယ်ကျမတို့ကားထွက်ခါနီးမှာအေဒီရောက်လာတယ်ကျမကိုတစ်ချက်ကြည့်ပြီးဒရိုင်ဘာကောင်းလေးကို memory stick ပေးတယ်သူတို့ဘာသာစကားနဲ့ပြောတာကတော့ကျမနားမလည်ဘူးပြီးရနဲ့အေဒီထွက်သွားတယ်လူတယောက်ရဲ့ကြောပြောင်းရင်းဝင်နေလိဟရတာဘာကြောင့်များပါလဲအေဒီယာစတက်လာပေးတာအမရိုအတွက်ဖွင့်ပြီးပါတဲ့စီးထဲမှာရှောက်ကြည့်နေရင်းနဲ့အေဒီကျမဘီကိုရောက်လာတယ်ရီယိုကတချင်းဖွင့်ပြီးလာကြောတဲ့ဖွင့်ပြီးတဲ့အေဒီကျေးဇူးပဲနော်ဒီမှာမင်းတို့လက်ဆောင်ကျမကိုအဲ့လီတလုံးထိုးပေးတယ်ကျမဖွင့်ကြည့်လို့ရမလားအေဒီသူကောင်းငင်ပြတယ်အနီယောစကက်ဖလီနဲ့လက်ပတ်ကြိုးလေးတစ်ခုမင်းကြရလားကျော်အရန်ပေါ့အီဒီရင်ကျွန်တော်အဲ့ဒီဆွဲကြိုးလေးကျော့ကိုပေးမလို့ဒါပေမဲ့ပေးလို့မရဘူးအခုနာကျမကင်ကြီးနေတဲ့ဆွဲကြိုးလေးကိုကြည့်ရင်သူပြောတယ်ဘာဖြစ်လို့လဲအီဒီသူခေါင်းခိုင်ရန်ပြုံးပြတယ်ကျမရှင်းအောင်ဘာလက်ဆောင်ပြန်ပေးရင်ကောင်းမလဲနော်မဟုတ်ဘူးကျော်ဘာမှမပေးပါနဲ့သူကချက်ချင်းပြန်ပြောတယ်ကျွန်တော်ကိုမင်းလက်မှာပတ်ထားတဲ့လက်ပတ်လေးပေးလို့ရမလားကျမရောင်ရမ်းငုံကြည့်တော့အော်ဒါခေါင်းစည်းကြိုးအေဒီရဲ့လက်ပတ်မဟုတ်ဘူး तू ဟန်းဆိုပြီးအံ့ဩသွားတယ်ရရဲကျော်ကျွန်တော်မှတ်တရသိမ်းထားချင်လို့ကျမလက်ကခေါင်းစည်းကြိုးမိခိုးရောင်လေးကိုသူ့ကိုချွတ်ပေးလိုက်တယ်ကျေးဇူးအများကြီးတင်ပါတယ်ကျော် तू ဟချက်ချင်းပြန်သူ့လက်မှာကျမခေါင်းစည်းကြိုးဆွတ်လိုက်တော့တာပဲကျွန်တော်သွားမယ်နော်ပျော်စရာဈေးဝယ်ခီးဖြစ်ပါစေ तू ကားရီရှိရစီပြေးသွားတယ်သူပေးထားတဲ့လက်ဆောင်ကိုကျမအိတ်ထဲကိုထည့်လိုက်တယ်။ကျမဆိုင်ကနေထွက်ခွာမယ်ပြင်ပြီးမှတခုတတိယသွားတယ်။ဒီဆွဲကြိုးလေးရဲ့အထိပ်ပဲကိုတိလို့ရမှာရင်ဒါကကိုလက်ထည့်ရမယ့်ချစ်သူမိန်းကလေးကိုပေးရတာတဲ့။ကျောင်းမင်းညဘက်မျိုးရဲ့လျှောက်ကြည့်ချင်လား။ကျွန်တော်လာခေါ်မယ်။ဟိုတယ်မှာညစာစားကြကန်ဒီကျမရေချိုးကောင်းချော်ပြီးချင်းအီဒီယာဖုန်းခေါ်တယ်။မင်းလိုက်ရရဲ့လား။ကျမလိုက်မယ်အီဒင်။ကျမဟိုတယ်ရှိမှစောင့်နေမယ်။ကျမရေစပီးရေဆူတွေကိုဒရိုင်ယာမမှောက်တော့ဘူး။တပတ်နဲ့၃လကျပ်ပေါ့အင်ကြီးလဲပြီးထွက်လာခဲ့လိုက်တယ်။ဟိုတယ်စားတောက်ခန်းရှိရာဖျက်လျှောက်တော့ကျမမျက်နှာခတ်တင်းနေမှထားလိုက်တယ်။ကျမကိုလမ်းကြည့်နေမှမျက်ဝန်းတွေကိုတော့ကျမပြန်မကြည့်တော့ပါဘူး။အီဒင်ရောက်နေပြီစိုက်ကဲအကြီးကြီးနဲ့ရှင်းဆိုင်ကဲကအမိုက်စားပါလား။ဟုတ်တယ်ဒါကိုအကြာကြီးပတ်ဆက်စုပြီးဝယ်ထားတာလीစိုက်ကဲစီးရဲတယ်မလား။ကျမဘာမှပြန်မပြောတော့ပါဘူး။သူ့စိုက်ကဲနောက်ကနေကျမတက်လိုက်တယ်။ကျမရေစိုးသပင်တွေဟာလေမှာလွင့်ကနေကျမတို့မြို့ထဲမှာတော်တော်ကြာအောင်ရှောက်သွားနေတော့တာပဲ
ညစာကိုလည်းအီဒင်နဲ့အတူလမ်းမဆိုင်တစ်ခုမှာစားတယ်။သူ့မိသားစုအကြောင်း၊သူ့ညီမလေးအကြောင်း၊သူ့အမေအကြောင်းဝိဝဲတက်လာတဲ့မျက်ရည်စာတွေလင်းလက်သွားတဲ့အပြုံးဖွင့်တွေဒီလူငယ်လေးဟာနွေးများတဲ့အိမ်ငယ်လေးနဲ့တူတယ်။အပြန်လန်းတစ်လျှောက်ဘာစကားမှမပြောပြကြအောင်သူ့ကြောပြေကိုမင်းနဲ့ခပ်ပပထိခိုက်တိုင်းဒါနောက်ဆုံးဆိုတဲ့အသည့်ဟာရှင်မတမျက်မျက်နဲ့နာကျင်ရတယ်။ရှင်မနေ့ပြန်ညစာစားပွဲလာမယ်မလားအီဒင်တပက်ကဆိုကျမတို့ပြန်ကြရမယ်လေ။ဒါကြောင့်ကျမတို့အဖွဲ့တွေရဲ့ဒီရဝန်ထမ်းတွေရဲ့ကောင်းမောင်းပေးကြသူတွေရအစညစာစားပွဲနှုတ်ဆက်ပွဲလေးလုပ်ကြမှာ။အုတ်ထုတ်ဆိုင်ကယ်ကိုချွတ်ပြီးကျမပြောတော့သူကပြုံးမဲပြုံးနေ။အိပ်ပြောင်းအောင်အိမ်တော့ကျွန်တော်မင်းကိုအမြဲအမှတ်ရနေမှာပါ။အချိန်နဲ့ဆိုင်ကယ်ကိုမောင်းထွက်သွားတယ်။သူလာမှာပါနော်။လာမယ်မဟုတ်လား။တချင်းတန်ညင်ညင်စကားတန်တွေရေမောတန်တွေတစားစားနဲ့ဝင်လာကြတဲ့လူတွေကျော်ရီဒါလေးစတော့မယ်အားလုံးလာကြတယ်သူတို့ကားမောင်းတဲ့လူတွေအားလုံး तू ကလွယ်လို့တကောင်းလုံးမှာချစ်ဆက်မိနေတဲ့လူငယ်လေးနှလုံးသားနှွေးထွေးတဲ့လူငယ်လေးကျမပြောင်းစီရသမျှကားတွေမှာကျမချိုက်တဲ့သချင်းတွေဖွင့်ပြီးဖို့ stick ပေးလိုက်တဲ့လူငယ်လေး तू ရောက်မလာခဲ့ကျမသူ့ကိုဖုန်းခေါ်တော့ तू မကင်ဘူးအချိန်မှမှောက်တော့ခေါ်မိပေမဲ့ तू မခိုင်ခဲ့ပါဘူးညစာစားပွဲပြီးသွားတယ်ကျမဖုန်းနဲ့စားတဆောင်ရောက်လာတယ်ကျွန်တော်နှုတ်ဆက်ရလို့မလာတော့တာပါတဲ့ပြန်မဲမနဲ့ကျမအစိုးကြီးနိုးနေတယ်အေးရင်ကျမကိုလမ်းများတွေ့အောင်လားဆိုပြီးကျမဟိုတယ်လော်ဘီမှာလည်းသွားဆောင်နေသေးတယ်ကျမတို့ကိုလေးစိတ်ပူပေးမဲ့ကလေးတွေရောက်လာကြပြီးမဲ့ကျမရဲ့လူညုံလေးပါမလာခဲ့ပြန်ပါအနီရောင်စကပ်ကိုကျမလည်းမှာပတ်လိုက်တယ်အေးရင်ကျမကိုဒဏ္ဍာရီအကြည့်နေလိမ့်မလားကျမတို့အဖွဲ့ရသူတွေကစကပ်အနီရောင်ပတ်ထားတဲ့ကျမကိုကြောင်ကြည့်နေကြတော့တာပါပဲလီဇေးအဆောက်ကို immigration ဖြတ်တဲ့အချိန်ကျမတမင်းနဲ့လေပြန်ကြည့်နေမိစေပဲလေရင်လေကတဲ့တွေဒီမှာလွင့်နေတဲ့အနီအောင်လေစီအေးဒင်ကျမပြန်ပြီနော်လေရင်မင်းတွေစားလိမ့်ပြီလိုက်တက်လာတဲ့ဝမ်းနဲ့ကြည်ကွေးမှုမျက်ဝန်းတွေရရှန်ကြမလာအောင်မျက်လုံးတွေမိချပြစ်လိုက်တယ်တောင်တန်းပြားတွေပင်လယ်သဲတောင်တွေလူမျိုးကလေးကျွန်တော်အဲ့ဒီဆွဲချိုလေးပေးချင်တာပေးလို့မရလို့တဲ့ကျမကျင်နေပါတယ်အေးဒင်ဒီမှာဖလာလေးတစားနဲ့ကျမကျင်းတတ်ပါရဲ့လေ Story of Aiden based on true story